ရှားနိုင်ငံမှာရှိတဲ့ကောလိပ်တစ်ခုတွင်တနက်ပစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်အနည်းဆုံးလူ19ဦးသေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရုရှားနိုင်ငံကတ်စ်မြို့မှာအကောင်အန်ကောလိပ်တစ်ခုမှာဆိုလို့ရှိမှာနော်တနက်ပစ်ခတ်မှုကြောင့်ဖြစ်ပွားခဲ့တာကြောင့်ပေါ့နော်အနည်းဆုံးလူ19ဦးသေဆုံးခဲ့တယ်လို့လည်းသေဆုံးခဲ့ပြီးနောက်မှာဆိုလို့ရှိရင်တော့လူဒါဇင်ဝက်ကျော်ကဒဏ်ရာရှိခဲ့ပါတယ်။အသက်16နှစ်အရွယ်သာရှိသေးတဲ့ကောလိပ်ကျောင်းသားဟောင်းသူကတော့သူ့ကိုယ်သူပြန်ပစ်မတက်ခင်မှာပေါ့နော်ဒက်ရှ်နီးပညာကောလိပ်ထဲကိုတော့ဝင်ပြေးလာခဲ့ပြီးတော့ចောင်းသားတွေကိုပြစ်ခတ်ခဲ့တယ်လို့လည်းရုရှားစုံစမ်းစစ်ဆေးသူတွေကပြောပါတယ်ဟုတ်ပါတယ်အဲ့ဒီကောလိပ်ထဲမှာဆိုရင်အမေမဖော်နိုင်တဲ့ပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့လို့ပြင်းပြင်းထန်ထန်တွေကပြောကြားထားတာပါပောက်ကွဲရတဲ့အကြောင်းရင်းကိုတော့ရှင်းရှင်းလင်းလင်းမသိရှိရသေးဘူးဆိုလည်းသိရပါတယ်ရှင့်ဒီတိုက်ခိုက်မှုကိုလှုပ်ဆောင်ခဲ့တဲ့ Blooded ဟာဆိုရင်ဘာဒီចောင်းသားဟောင်းတူဖြစ်တယ်ပြီးတော့သူဟာဆိုရင်လဲကောလိပ်ကန်တင်းနာကနေပေါ့เนาะစတင်ပြီးတော့စတင်ခန်းတွေကိုတခန်းပြီးတခန်းဝင်ရောက်ပြစ်ခတ်ခဲ့ပြီးတော့လဲနောက်ဆုံးတော့ဒါသူ့ကိုသူပြစ်တက်ခဲ့ရလို့ရုရှားစုံစမ်းရေးကော်မတီကနေလဲပြောကြားထားတာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ခင်ဗျတေဆုံးနေတဲ့အဲ့ဒီចောင်းသားဟောင်းရဲ့အလောင်းကိုတော့ကောလိပ်စာကြီးတိုက်တွေအတွင်းမှာသိရှိခဲ့တယ်လို့ရုရှားမီဒီယာတွေကဓာတ်ပုံနေတဲ့တကောက်ကိုဖော်ပြခဲ့တာဖြစ်ပါတယ်ဒီဖြစ်ရဲ့အကြောင်းပဲတေဆုံးခဲ့သူတွေအားလုံးဟာတနက်ပြစ်ခတ်မှုကြောင့်ဖြစ်ခဲ့ပေမဲ့လဲဒဏ်ရာရရှိသူတွေအများကတော့စုပုံစာရီနဲ့ဗောနောစုပုံစာရီထိမှန်ခဲ့တယ်လို့လည်းသိရပါခင်ဗျ